ကျမကြီးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား၈၀၀ခိုင်နှုန်းအထိဆုံးရှုံးသွားတတ်တယ်ဆိုတာသင်သိပါသလား Ensure Go အတက်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အတက်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာဂျာမနီနိုင်ငံဘာလင်မြို့တော်မှာခရစ်စမတ်ကိုကြိုဆိုတဲ့အနေနဲ့ Santa Claus လို့ဝတ်ဆင်ပြီးရေခဲလူနီနီအေးဆက်နေတဲ့ရေထဲမှာစူပေါင်းကုခတ်တဲ့အစီအစဉ်တစ်ခုကိုပြုလုပ်ခဲ့ပါတယ်ဘာလင်စီအဖွဲ့ဆောင်းရာသီရေကူးပွဲလို့နာမည်ပေးထားတဲ့အစီအစဉ်ကိုခရစ်စမတ်ကာလတွေမှာမြို့ကန်တွေအစဉ်အဆက်ပါဝင်ဆင်နွှဲခဲ့ကြပါတယ်။ဆောင်းရာသီမို့ရေရဲ့အပူချိန်ဟာ 4.9 ဒီဂရီဆဲလ်ဆီယက်အထိကျဆင်းနေပြီးအရန်အေးဆက်နေပါတယ်။ဒါပေမဲ့မြို့ကန်တွေကတော့ခရစ်စမတ်ကာလမှာအခုလိုရေအေးအေးတဲ့ဆင်းကူးတာကျမရင်းနဲ့ညီညွတ်စေတယ်လို့ယုံကြည်ကြပါတယ်။ဘာလင်စီအဖွဲ့ဟာဒီနှစ်မှာလူပေါင်း80လောက်စုပေါင်းပြီးအယိုးခိုက်မတက်ချမ်းအေးတဲ့ရေထဲမှာကူးခတ်ခဲ့ကြတာပါ။အခုလိုအစဉ်လာမျိုးနှစ်ဆင်ကျင်းပခဲ့တာ1980ပြည့်လွန်နှစ်တွေကတည်းကဖြစ်ပါတယ်။ဘာလင်စီအဖွဲ့ရဲ့အဖွဲ့ဝင်အာဆူလာရှော့ဝတ်စ်ကသူဟာနှစ်တိုင်းအိုရန်ဂီရေကန်ထဲမှာခရစ်စမတ်ကာလရေစင်းကူတာ32ကြိမ်ရှိခဲ့ပြီလို့ပြောကြားသွားပါတယ်။နောက်ပိုင်းနှစ်တွေမှာတော့ခရစ်စမတ်ရဲ့သင်္ကေတအဖြစ်ဆန်တာကလော့စ်ဝတ်ဆောင်တွေကိုတီထွင်ဝတ်ဆင်ရင်းရေကူးကြတာလို့လည်းသိရပါတယ်။